ငလင်းအဲเจ้าပေါ့အဲ့ဒါပေါ်လာတာလက်ရှိတွားပြီးတော့မှလေးလာမှာလေးလာမှာဟုတ်ကဲ့အဲ့အားလုံးပဲဘုဟုတုတရအောင်လို့ဆုံးဖြတ်ကြည့်ပေးကြပါလို့ရှင်းလိုက်ကြည့်ပေးပါဦးနော်ကဲဒါကတော့ line မောင်ကလူတွေရောဗောနော်အကုန်လုံးအဝေးရလူတွေရောဒါဒီကိုကြီးကပြောတာကြီးလိုက်လို့ကြည်ရတာဗောနော်ကြီးကံပါလို့အခုဒါကတော့နေကံကိုကြီးတွေဖြစ်ပါတယ်ကိုကြီးတို့ဘုရားမှာလည်းမကြုံမှုသေးဘူးနော်ဒါမျိုးပါဟုတ်ကဲ့ပါကိုသွားကြည့်နေပါပြီလို့ရှေ့ဆိုရောက်တော့မှာပါနော်ဒါလေးစောင့်ကြည့်ပေးကြပါဦးဗျဟုတ်ကဲ့ပါအခုကတော့ရောက်ပါပြီလို့အခုပါကိုရေနန်းတော်ကြီးဖြစ်ပါတယ်ဒါခေါ်ရမယ့်ဟာကြီးရှေးရောက်နေမှာပါတယ်ဟောရှေးရောက်နေမှာပါတယ်ဟောဒီမှာပါရေနန်းတော်ကြီးပါအောက်ထဲမှာကြံသေးတယ်အောက်ထဲမှာကြံသေးပါသေးရဲ့ဒီဘက်ထိပဲဒီမှာဒီရှားလေးနဲ့တော့ဒီမှာဒီဟုတ်ဟုတ်ပါဒါပေါက်လေးဒီမှာဒီကြီးထဲမှာမြုပ်နေတာနော်ဟုတ်ပါခဏအဲ့ဖော်မယ်အဲ့ဖော်မယ်လို့ပြောတာပဲဒါကြီးဖော်မှာတယ်အဲ့ဒါနန်းတောင်လိုမယ်လို့ဟာမျိုးဖြစ်သွားမှာဟောဒီကကြည့်ကြပါဗျာရေနန်းတော်အဆောင်ကြီးပေါ့ဒီမှာဒီဥစ္စာဒါရေနန်းတော်ဒါလေးအဲ့တော်တော်ဖွားမှာနော်ဖွားပါဘူးဒါကျွန်တော်ဒီသက်ခုမှမြင်ဘူးလေရေနန်းတော်တိုင်းကြားတာကြားဘူးတခါမှမြင်ဘူးဘယ်နားမှမြင်မသိဒါခုပေါ်လာတာအောက်ထပ်မှာကြံသေးတယ်ဒီမှာဒါဟွာတွေတိုင်နေမထားတိုင်ဟုတ်တယ်啊，ဒီဘက်ပဲလိန်နေတာဘာလို့ကိုင်းနော်အရှိကြီးပဲရှိကြီးမဟုတ်ဘူးဟိုဘက်ထိပဲဟိုဘက်ထိဟုတ်တယ်ဟိုဘက်ဟိုကနေရှိရနေတော့လုံးလေးသွားကြည့်ဒီတောင်းချောက်ဒီမှာပြောပြပြောင်းလေးကြည့်ဒီမှာနေဟိုမှာဟိုရှိတယ်လားဟုတ်တယ်တော်တော်လေးမဟုတ်ဘူးဟိုထိတ်ကြီးပဲဟိုရှိလိုက်ပါရှင်းသားပြီ